သားဖားနှစ်ယောက်ဘေးမတည်ရမခါပဲစောက်ရှောက်ပေးတော်မူပါဦးသာတို့တရားတောဆောင်နဲ့တောင်ဆောင်နဲ့များကိုအလဲအကြီးတိုင်တယ်ပြီးတဲ့နောက်မှာတော့၎င်းယူဆောင်လာသည့်အမွှေးနိုင်တဲ့အစားအသောက်များကိုပူဇော်ပါတာလိုက်ပါတယ်ထို့နောက်မှာတော့သားဖားနှစ်ယောက်ဒီတွန်းနဲ့အတွင်းသို့စတင်ဝင်ရောက်ခဲ့ကြတာပါသားဖားနှစ်ယောက်တွန်းနဲ့ကြီးတဲ့သို့ရောက်ရှိလာတဲ့အချိန်မှာတော့နေရောင်သည်တောင်ကုန်း၏နောက်ွယ်သို့တဖြည်းဖြည်းဝင်ရောက်ပြောက်ခွဲကာညနေဆောင်အမောင်တို့ကအစတင်ပြီးရွှမ်းမှုစားပြုလာခဲ့ပါပြီထို့ကြောင့်ဦးသာစုနှင့်မောင်ဖုံးတို့သည်ည၏တဲကိုရန်နှင့်သားကောင်များကိုစောင့်ကြည့်ဖမ်းဆီးရန်အတွက်အပင်မြင့်ပေါ်မှာတဲအိမ်ငယ်လေးတုံးကိုစောက်လုပ်ခဲ့ကြပါတယ်တိတ်မကြခင်မှာပဲသားဖားနှစ်ယောက်တစ်ပင်ပေါ်၌တဲအိမ်ငယ်လေးလုံးကိုစောက်လုပ်ပြီးစီးခဲ့ပါတယ်ထို့နောက်သူတို့သည်တဲပေါ်ကိုရောက်သည်နှင့်ရေဆောင်ခဲ့သောရိတ်ခါများကိုမီးမွေးချက်ပြုတ်စားတောက်နေခဲ့ကြတာပါမောင်ဖုံး